ပါဝင်ဆွေးနွေးပေးကြမယ့်သူများကတော့ကျွန်တော်တို့ရွှေဝါရောင်ဆရာတော်အရှင်ထာဝရနော်ဝေမြို့သားညီညွတ်ရေးအစိုးရကျန်းမာရေးနှင့်ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဆရာဒေါက်တာဇော်ဝေစုမြို့သားညီညွတ်ရေးအစိုးရပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာမြမတော်ဝင်ငကားတက်မတော်ဦးဆောင်သူကိုငကားကလစ်တူဒိုနေမတ်ပန်ဆယ်လိုနဲ့ Area 21 Revolution Network ဦးဆောင်သူကိုသူတော်တို့ဖြစ်ပါတယ်ခင်ဗျမတ်ပန်ဆယ်လိုမေးချင်တာပါခင်ဗျအဲ့တော့ကျွန်တော်တို့ပြည်သူကူမနိုင်မဲ့2022ဒေါ်လာရေးရဲ့ဒီအချိန်ယုံညှင့်မှုအမရဲ့တိုက်တွန်းစကားလေးကိုကြားပြစေမှာစစ်ကောင်စီနေနဲ့ထွက်ပေါက်ပိတ်တဲ့အနေအထားပေါ့နော်သူတို့အနေနဲ့လည်းသူတို့ရဲ့သူတို့ရှုံးသွားလို့ရှိရင်သူတို့မှလည်းနောက်ကျစရာမရှိတော့ပါဘူးပြည်သူလူတွေလည်းတစ်ခေါက်မှရှုံးသွားလို့ရှိရင်နောက်ထပ်ဆိုတာဖြစ်နိုင်မှာပေါ့ဒီအချိန်တွေအထိပြန်ရောက်လာနိုင်ဖို့အများကြီးယုံခံရတော့ပါမယ်အဲ့တော့ဒီတစ်ခေါက်ဟိုအနည်းဖြတ်ကြမယ်ပွဲပါအဲ့တော့ဒီကာလမှာကျမတို့အနေနဲ့နာကျင်ရတာတွေဝန်းနေရတာတွေခံစားချက်တွေအများကြီးရှိပါလေဒီဝန်းနေမှုနာကျင်နာကျင်မှုဆုံးရှုံးမှုတွေကိုအင်အားဖြစ်ပြန်ပြောင်းပြီးတော့ကျမတို့ရှေ့ဆက်ပြီးသွားကြပါမယ်ပြီးတော့ဒီကာလအထိလည်းဒီတစ်နှစ်တာကာလအထိလည်းလုံးဝအင်အားမလျော့ကျသွားသေးဘဲနဲ့ပေါ့နော်စိတ်သက်ခွန်အပြည့်နဲ့တိုက်ပွဲဝင်နေကြတဲ့ဒီတော်လှန်ရေးရဲဘော်တွေပြီးတော့ပါဝင်နေကြတဲ့ပြည်သူလူထုအားလုံးကိုလည်းလေးစားကြောင်ပြောချင်ပါတယ်ပြီးတော့ကျမတို့အနေနဲ့လည်းဒီတက်ပို့ပြီးတော့ခိုင်မာကြောင်ကျမတို့ရဲ့ဟိုဘုရုကောင်းဆောင်ပြောထားခဲ့တဲ့စကားတော့ကောက်ရုံးမီမဟုတ်ဘူးဆိုတော့ကျမတို့ကပြတ်တာကိုလို့ပါတယ်ကျမတို့ဒီအချိန်တစ်မြင့်မြင့်ကျွမ်းလောင်နေမဲ့စစ်ကောင်စီစစ်တပ်စစ်အာဏာယူပြီးပြကြတဲ့ဒီကျွမ်းလောင်မဲ့မိတော့တခုဆိုတော့ကျမတို့ပြတ်တာကိုလို့ပါတယ်ပြတ်တာနိုင်နေပါပြီပြီးတော့တကယ်ကိုပဲပြချပြစ်နိုင်မှုကျမတို့ဒီထက်ပိုပြီးတော့အချိန်အဟုန်နဲ့ခွန်အားအပြည့်နဲ့ရှင်းဆက်သွားနိုင်ကြဖို့လိုပါတယ်ဒီစကားဝိုင်းလေးကိုကြည့်နေကြတဲ့ပြည်သူလူအားလုံးအနေနဲ့ကျမတို့တွေရဲ့နာကျင်ခံစားရမှုဝန်းနေမှုတွေဟာအချင်းချင်းမဖြစ်စေရဘူးကျမတို့ပြီးဆက်ခဲ့ရတဲ့ပြည်သူတွေရဲ့အသက်တွေဘဝတွေအိုးအိမ်စည်းစိမ်တွေဒီတစ်ခုချင်းစီတစ်ခုချင်းစီအတွက်စစ်ကောင်စီကအကြီးအကျယ်ပြန်ပြီးပေးဆက်ကိုပေးဆက်စေရလိမ့်မယ်ဆိုတဲ့စိတ်နဲ့ပြီးတော့ကျမတို့ရဲ့အနာဂတ်ပေါ့နော်ကျမတို့ရဲ့မျိုးဆက်တွေအတွက်ဒီမိုကရေစီပန်းနိုင်ကိုအရောက်သွားနိုင်ကိုအနာဂတ်တိုင်းပြည်တည်လုံးဝကိုလင်းလက်တောက်ပါတဲ့အနာဂတ်တိုင်းပြည်ကိုရနိုင်ကိုကျမတို့ရဲ့အိမ်မက်တွေကျမတို့ရဲ့တကယ်မက်ခဲ့ပြီးသားရတော့မယ်လို့ယူဆထားပြီးသားကျမတို့ရကိုရရမယ်ကျမတို့ရဲ့အခြေခံအခွင့်အရေးတွေအိမ်မက်တွေအနာဂတ်တွေအတွက်ကျမတို့အပိသက်ဒီပွဲမှာအပိသက်တိုက်ပွဲဝင်ကြဖို့အားလုံးနဲ့ဖိတ်ခေါ်ပါတယ်ပြီးတော့အခုချိန်ထိလည်းတောင်းခံရှင်သန်ပေးနေကြတဲ့ပြည်သူလူအားလုံးတဦးတယောက်ချင်းစီရဲ့အင်အားတိုင်းကိုကျမတို့အနေနဲ့တလေးတစားလေးစားဂုဏ်ပြုပါတယ်ရှင့်ကျေးဇူးအများကြီးတင်ပါရဲ့မှာအဲ့တော့ဒီတစ်ခေါက်မေးချင်တာကခလစ်တူတိုနစ်ကိုပါခင်ဗျအဲ့တော့စီဒူဒီအနေနဲ့ရှေ့ဆက်ရောဒေါ်လာရေးအတွက်ဘာတွေဆက်လက်လှုပ်ဆောင်သွားဖို့ရှိပါမလဲခင်ဗျဟုတ်ကဲ့ခင်ဗျကျွန်တော်တို့ဒီဒေါ်လာရေးပေါ့နော်ဒေါ်လာရေးကအောင်ပွဲနီးလာရတဲ့အမြတ်ပို့ပို့ပြီးတော့အခက်ခဲလာမယ်ပို့ပို့ပြီးတော့လည်းစူးစမ်းဖို့လိုလာပါတယ်ခင်ဗျကျွန်တော်တို့ရဲ့စူးစမ်းမှုတွေကိုမှတ်ကြောက်တင်ခံလို့ရမယ့်အောင်ပွဲအတွက်ကျွန်တော်တို့ဒီလောင်းနေပဲလုံလောင်းနေပြီလို့ပြောဦးပါလေတော်တော်လေးဆောပါသေးခင်ဗျဒါကြောင့်ကျွန်တော်တို့ digital strike မာတွေမှာကပဲ international donation campaign လိုမျိုးတွေပါအပြည့်ပေါ့နော် campaign တွေကျွန်တော်တို့အလင်းသင်းလို့လုပ်သွားပြီးတော့တော်လိုင်းအင်အားစုတွေကိုပို့ပြီးတော့ကူညီလို့ရအောင်ကျွန်တော်စူးစမ်းသွားမှာပါခင်ဗျဒီနေ့ပြည်လာတဲ့တော်လိုင်းကအချင်းတိုင်းရင်ဘယ်သူတွေအောင်ပွဲခံသွားမလဲဆိုတာလည်းကျွန်တော်ရေးလေးမြင်နေရပါပြီအဲတိတ်မကြခင်မှာလည်းတော်လိုင်းအားပေါ့နော်အချင်းဟုန်နဲ့တိုးလာမယ်လို့ကျွန်တော်ယူဆပါတယ်ခင်ကျွန်တော်တို့ပြည်သူတွေအနေနဲ့ကလည်းတုံညာနဲ့စားခဲ့တယ်အခုဆိုလို့ရှိရင်အချိန်လေးတစ်ခုကိုရောက်နေပြီအင်အားစုစည်းမှုကလည်းတော်တော်လေးကိုကောင်းနေပါရဲ့ခင်ဗျအဲလူလူအနေနဲ့မယိုင်လဲတဲ့စိတ်ဓာတ်တွေအဲမတရားမှုကိုလက်မခံတော့တဲ့စိတ်ဓာတ်တွေနဲ့ရဲရလက်နဲ့ဆွဲကင်တဲ့အဆင့်တွေကလည်းအခုဆိုရင်တော်တော်လေးကိုအဲအချိန်လေးတိုးလာပြီလို့ပြောမယ်ပေါ့နော်အဲတစ်ဖက်မှာကျတော့စစ်ကောင်စီဘက်ကိုကြည့်မယ်ဆိုရင်ပြရာရာခိုင်နှုံးလောင်းနဲ့စားခဲ့တဲ့သူတို့ကအခုဆိုအဲနေ့စဉ်နဲ့များအင်အားတွေရော့ရော့လာတယ်ပြီးတော့သူတို့မထိန်းချုပ်နိုင်တဲ့နေရာတွေကလည်းတနေ့နဲ့တနေ့တိုးလာတယ်ပေါ့နော်ဒါအပြင်ကျွန်တော်တို့ဘက်ကမျိုးကိုပါသိနေအောင်တဲ့အချိန်တွေအထိအင်အားကောင်းနေတဲ့တပ်ဖွဲ့တွေကလည်းရှိနေပြီပေါ့နော်အဲ PDF တွေကလည်းတနေရာတွေကွက်ပြီးတော့ထောင်နေလို့များတဲ့အကြောင်းလို့ကျွန်တော်တို့တနိုင်ငံလုံးရဲ့အင်အားတွေကိုချိန်ခွင်ရှာညှိပြီးတော့မှနေရပေါ့နော်အချိန်တန်လို့တိုက်ပွဲဝင်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့အောင်ပွဲဖြစ်မယ်လို့ပဲကျွန်တော်ယုံကြည်ပါတယ်ခင်ဟုတ်โอเคပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျအဲ့တော့အခုတစ်ခေါက်မေးချင်တာတော့ဘုန်းကားပါခင်ဗျအဲ့တော့မြမတော်ဝင်ငကားတက်မတော်ကြီးကဘယ်လောက်အထိပြည်သူတွေကိုထိတိယောက်ယောက်အကာအကွယ်ပေးလာနိုင်မလဲနိုင်ငံနဲ့အနှက်ဒီဒေတာခံ PDF တက်ဖွဲ့အသေးသေးကိုစားပေါ့ဒီသူတွေကိုမကြခင်အောင်ပွဲရယူပြီးအပြစ်သက်ဆွနှဲနိုင်တော့မဲ့ဒီအလုံးစုံသောခုခံဒေါ်လာစစ်ကြီးအတွက်ဘာတွေကြိုတင်ပြင်ဆင်ထားရမလဲဆိုတာကိုနကားအနေနဲ့ပြောပြပါဦးခင်ဗျ။ Okay. အဲကျွန်တော်အနေနဲ့တော့ကိုဟန်ပြောလိုက်တဲ့ MRD ဆိုတဲ့မြမတော်ဝန်ငကားတက်တော်ကြီးဟာခုလက်တလောအခြေအနေအရကျွန်တော်တို့အဲဆေးရမှာကျွန်တော်တို့ဘယ်လိုတွေဆက်ပြီးလှုပ်ရှားမယ်
ဘလိုပုံစံဖန်တီးသင့်နေဆိုတဲ့အနေအထားတွေကြောင့်ဖွဲ့စည်းဖြစ်ပေါ်လာတာပေါ့အရင်ကတော့ကျွန်တော်အနေနဲ့ဒါအားလုံးသိတဲ့အတိုင်းပဲပလဲမြုံနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဆိုပြီးတော့ကျွန်တော်တို့တွေကဒေသအလိုက်လေးပဲလှုပ်ရှားခဲ့တာပေါ့ကျွန်တော်တို့ဒီဒေသမှာအောင်မြင်မှုထိုက်တဲ့အားလျော်စွာရရှိခဲ့တယ်ရန်သူကိုကောင်းကောင်းခုခံစစ်နဲ့ကျွန်တော်တို့ထိမ့်သိမ်းထားနိုင်ခဲ့တယ်ပေါ့ခုခံစစ်ဆိုပေမဲ့လို့ကျွန်တော်တို့တွေကဒီမြို့ပေါ်သူတို့ရဲ့အခြေဆိုင်နေရာတွေကလွဲလို့အားလုံးစိုးမိုးထားနိုင်တဲ့အထိကျွန်တော်တို့မြို့နယ်လေးမှာကျွန်တော်တို့အောင်မြင်ခဲ့ကြအခုဆိုရင်ဒီလေချောင်းပစ်ကူတွေနဲ့လာပြီးတော့တိုက်ခိုက်ခါမာတာအဲကျွန်တော်တို့အနေအထားလေးနည်းနည်းပြည့်ရွမ်းတာရှိပေမဲ့လို့မြို့နယ်ကိုတော့ကျွန်တော်တို့စိုးမိုးထားနိုင်ခဲ့တယ်ပေါ့ဒါပေမဲ့အဲ့ဒီလိုမျိုးကျွန်တော်တို့မြို့နယ်ကိုကျွန်တော်တို့စိုးဖို့ပို့ကြိုးစားတဲ့နေရာမှာတောင်မော်ဒေသမှာမို့လို့မြပြည်အနေထားအသာသီးရလို့ကြီးတယ်မဟုတ်ဘူးဗျကျွန်တော်တို့တွေကဒီရန်သူရဲ့စစ်ကြောင်းတွေမှာမိုင်းခွဲတိုက်ခိုက်ခဲ့တယ်တောင်မော်ဒေသတွေမှာယောက်ျားနှီးနဲ့ရန်သူကိုရင်ဆိုင်ခဲ့အဲ့ဒီနေတွေရှိခဲ့ပြီမယ်လို့ကျွန်တော်တို့မြို့နယ်ရဲ့အဓိကကျေပြတ်နေဧရိယာကမြပြည်ဧရိယာဗျရန်သူကဒီအနောက်ဘက်ကိုခီးထွက်တဲ့အခါမှာဒီတောင်ပေါ်လမ်းကြောင်းတွေကိုအသုံးပြုတာမျိုးရှိပြီမယ်။ကျန်တဲ့အချိန်မှာကျွန်တော်တို့ရဲ့မြို့နယ်ကိုနယ်မြေစိုးမိုးမှုနဲ့ကျွန်တော်တို့ကိုသူတို့ရှာဖွေတိုက်ခိုက်ဖို့အနေထားတွေမှာကြတော့မြပြည်အနေမှာသူတို့ကစစ်ခေါ်တဲ့အနေထားကများတယ်။ကျွန်တော်တို့လည်းရန်သူကိုတိုက်ခိုက်ချင်တာပဲ။အဲ့ဒီလိုကိုယ့်နယ်မြေထဲမှာကိုယ့်မြို့နယ်ထဲမှာတောက်ရှိလာတဲ့ရန်သူကိုကိုယ့်မြို့နယ်ရဲ့ခုခံစစ်ဒီပျောက်ကြားနီးစနစ်တွေနဲ့ရန်သူကိုတိုက်ခိုက်ခြင်းနဲ့ဒါမှမဟုတ်ကျွန်တော်တို့လိုချင်တဲ့နေရာမှာရန်သူကမလာဘဲနဲ့ရေပြင်နေရနေပြီးတော့စစ်ခေါ်တဲ့ပုံစံမျိုးတွေသူတို့လုပ်ခဲ့တယ်။ခြေရွာတွေကိုအဲပြည်သူတွေကိုဖိနှိပ်တဲ့အနိုင်ကျင့်တဲ့ပစ္စည်းတွေကိုလူရက်တယ်ပေါ့။အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့တွေဟာဒါမြေပြန့်ကိုအထိအရေးစွန့်ပြီးဆင်းတိုက်ခဲ့ကြ။အဲ့ဒီမှာလဲကျွန်တော်တို့အောင်မြင်မှုရခဲ့။မြေပြန့်မှာကျွန်တော်တို့တိုင်ရင်တိုင်ရင်နဲ့စစ်ရေဝလာတယ်။စစ်ရေဝလာတဲ့အခါမှာဒီတစ်နှစ်တာကာလတော့မှာဒီနောက်ပိုင်း2021ရဲ့နောက်ပိုင်းနေမှာကျွန်တော်တို့မြေပြန့်နေသည့်ရန်သူကိုအကာအကွယ်ကောင်းကောင်းမွန်မွန်ဘာမှမရှိတဲ့နေရာသည့်ကျွန်တော်တို့ကရန်သူကိုဆင့်ပြီးတော့တိုက်ခိုက်နိုင်ခဲ့တယ်။အဲ့ဒီမှာကဲဘော်တွေကိုတော့တောင်းအားပေးရတာပေါ့။အဲကို့အနေနဲ့ဒီမြေပြင်မှာရန်သူကိုရင်ဆိုင်နေစေရဲအတွေ့အကြုံလည်းထိုက်တဲ့အားလျော်စွာရနေပြီ။ဒီတူမီတွေကိုအဆင့်မြင့်ပြီးတော့လက်လုပ်ခွန်တိုးတွေနဲ့လည်းကျွန်တော်တို့အစင်တို့ပြီးတော့ခိုင်ဆောင်ပြီးတော့ရင်ဆိုင်လာနိုင်ပြီဒီမြေပြင်မှာရင်ဆိုင်တဲ့နေရာမှာဒီမြေပြင်မို့လို့ကြောက်နေခဲ့ကျွန်တော်တို့ဟာရန်သူကိုကျွန်တော်တို့မြို့နယ်ကိုပေးလိုက်ရမှာဒါကလက်ဝဲပဲတခုမဟုတ်တဲ့အခါကျတော့ဒါကိုလိုချင်တဲ့နေရာကိုချိန်ပြီးတော့တပ်ပုတ်လို့ရတာမျိုးတော့မဟုတ်ဘူးဆိုတာကိုရဲဘော်တွေကသိအောင်ပြောရအဲ့လိုပြောပြီးတော့ဒီမြေပြင်မှာရောက်လာရင်သူလည်းတည်နိုင်တာပဲကိုလည်းတည်နိုင်တာပဲကိုပြည်သူတွေအတွက်ကိုဟာဒါတော့ကိုလောက်ရတော့မယ်အနေထားမှာဒီမြေပြင်မှာလဲစစ်ပွဲရဆင်နွှဲရတိတဲ့အတိုင်းပဲဒီဥစ္စာကကျွန်တော်တို့ကစစ်တိုက်တယ်စစ်တိုက်တယ်ဆိုပေမဲ့ပြည်သူစစ်ပွဲဆိုတဲ့စကလုံးကိုသုံးတာတောင်မှကျွန်တော်တို့သိပြီးတော့သဘောမချဘူးဘာလို့လဲဆိုတော့မလွှဲတာတဲ့အနေထားကြောင့်ဒါဒီလိုလောက်ရတာဒါကရှင်းအောင်ပြောရလို့ရှိရင်တော့ဒီဖက်စစ်မိစ္ဆာဒီစစ်အာဏာရှင်လက်ကနေပြီးတော့ကျွန်တော်တို့ပြည်သူဘဝကျွန်တော်တို့ပြည်သူရဲ့အနာဂတ်ကိုကျွန်တော်တို့တွေပြန်လုနေရတာမျိုးပဲအဲ့ဒီတော့ကျွန်တော်တို့ရတဲ့နေရာမှာလုရမှာတွေးတဲ့နေရာမှာတိုက်ရမှာအဲ့ဒီနေ့ကြောင်းတာဒီတိုက်ပွဲကိုလုပ်ကြအဲ့ဒီအနေထားမှာကိုယ့်အနာဂတ်ကောင်းစားရေးအတွက်ဒီရက်ဆက်ကြမ်းကြုတ်မှုတွေနဲ့ဒီလောကငရဲကနေကိုမျိုးဆက်အနာဂတ်တွေလွတ်ဖို့အတို့တွေဟာဒီအသက်တွေဘဝတွေကိုတိတ်ငဲကွက်နေလို့မရတော့ဘူးဂျုံတဲ့နေရာမှာတိုက်ရမယ်ဆိုပြီးတော့ရဲဘော်တွေကိုစိတ်သက်ခွန်အားပေးတယ်ကျွန်တော်တို့တွေဂျုံတဲ့နေရာမှာတိုက်ခဲ့ကြတယ်အဲတိုက်တဲ့အားလျော်စွာအောင်မြင်မှုရလာခဲ့တယ်စစ်ကောင်စီကဒီမြေပြန့်ဒေသမှာတောင်မှကျွန်တော်တို့ကိုလေရင်အကူမပါရင်သူတို့လက်လွှတ်ရတဲ့အနေအထားတွေဖြစ်သွားအဲ့ဒီအနေအထားမှာဒီတနိုင်ငံလုံးရဲ့အတိုင်းအတာကြတော့ကျွန်တော်တို့တွေကထားကြွဖို့လိုသေးတယ်လူတွေရဲ့စိတ်ထဲမှာပြည်သူတွေရဲ့စိတ်ထဲမှာဒီနေ့ဓာကြီးစိတ်တွေနဲ့ခံမြင်းစိတ်တွေရှိနေကြပြီမယ်လို့နှစ်ရှည်လာများဘယ်လိုပြောမလို့ရိုက်သွန်ခံထားရတဲ့အကြောက်တရားကိုကြော်လွန်ဖို့ကြတာအနယ်လေးခတ်နေကြရတာပေါ့တော်လံပဲဒီတိုက်ပွဲတွေကိုပါဝင်ဆင်နွှဲမယ်ဆိုရင်တော့မှနေရာအနေထားတွေကိုကြောက်တာတမျိုးလက်နက်အနေထားတွေကိုတွေးပြီးကြောက်တာတမျိုးအမျိုးမျိုးတော့အကြောက်တရားတွေကိုကြော်လွန်ဖို့ခတ်နေအဲ့ဒီအနေထားတွေမှာကျွန်တော်တို့လှုပ်ရှားနေတဲ့
data တွေမှာပဲရန်သူကစစ်မျက်နှာဖွင့်ထားရတယ်။အဲ့လိုစစ်မျက်နှာဖွင့်ထားတဲ့အခါကျတော့ဒီမှာအလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒီရန်သူစစ်မျက်နှာချင်းချင်းလေးထဲမှာရန်သူကအလုံးရင်းနဲ့မိနစ်တိုက်ခိုက်နေတဲ့အခါကျတော့ကျွန်တော်တို့ရဲဘော်တွေမှာလည်းဟုတ်ပင်ပန်းနေပေါ့။ဒါပေမဲ့လို့ကျွန်တော်တို့ရဲဘော်တွေကကျွန်တော်တို့ရဲ့တိုက်ရင်ခိုင်ရင်ရှောင်ရင်သိရင်နဲ့ကျွန်တော်တို့တွေကပြောခဲ့သလိုပေါ့ဒီစစ်ပွဲတွေနဲ့တော့ဒီတစ်နှစ်တာကာလအတော်မှာတော်တော်လေးကိုအတွေ့အကြုံရနေကြသိနိုင်ရှောင်နိုင်တယ်ပြည်သူတွေကကြတော့မသိနိုင်မရှောင်နိုင်ကြအဲ့ဒီအနေထားမှာဒီရန်သူကရန်ကျွန်တော်တို့ပြည်သူတွေအပေါ်မှာရရဆက်ဆက်ရုံမာတာတက်ဖြတ်တာတွေရှိတယ်အမျိုးသမီးတွေအင်းလိန်စော်ကားတာတွေရှိတယ်ကြီးငယ်မရွေးပေါ့နော်တကယ်ကိုရရဆက်ဆက်တက်ဖြတ်တဲ့လောရတဲ့ဒီနေရာရင်စုပြုံခံနေရမဖြစ်မနေရုံထွက်ရမယ်အနေထားမှာဒီတချို့နေရာတွေကအကြောက်တရားအကြောက်ဒီထကြွဖို့နှောင့်နှေးနေတာရှိတယ်ပေါ့အဲ့ဒီအနေထားတွေကိုကြော်လွန်ပြီးတော့ကျွန်တော်တို့စေရေးအရာဒေသတုံးကနေထကြွဖို့ကျွန်တော်တို့ဒီ MRDA ဆိုတာကြီးကိုနိုင်ငံရဲ့ဒေသတော်တော်အနှံ့မှာပေါ့ကျွန်တော်တို့လွတ်နေတဲ့အစိတ်ပိုင်းလေးတွေကိုစုပြီးတော့အဲ့ဒီမှာဒီဒေါ်လာရေးမှာပါဝင်နေတဲ့လူငယ်တွေကိုစုပေါ့နော်ပြီးတော့ NUG နဲ့လည်းလှုပ်တော့လှုပ်နေတဲ့ NUG နဲ့လည်းအခြေဆက်လွတ်နေတဲ့အဖွဲ့အစည်းလေးတွေကိုစုပြီးတော့ MRDA ဆိုပြီးတော့မြမတော်ဝန်ငကားတက်တော်ကိုဒါကျွန်တော်တို့အဲထူထောင်ဖို့ကြိုးစားခဲ့တာပေါ့နော်ကျွန်တော်တို့တွေကဒီအားလုံးသိထားဖို့ကကျွန်တော်တို့ကြားဘူးနေတဲ့ပုံမြင်လေးတွေကလိုပါပဲရှင်တကောင်ဟာငယ်ငယ်ကလေးကကျိုးလေးနဲ့ခြေထားတော့သူအသက်ကြီးလာတဲ့အခါမှာလည်းဒီတန်ကျိုးလေးကိုလွယ်လွယ်ကူကူယုံထွန်နိုင်မှရနဲ့ဒီတန်ကျိုးကိုကြည့်ကြည့်ပြီးတော့သူရဲ့စိတ်နဲ့တင်ပဲဟောအချီနောင်မိနေတယ်လို့မျိုးကျွန်တော်တို့ပြည်သူတွေကဒီရက်ဆက်ကြမ်းကြုတ်တဲ့ဒီစစ်ကောင်စီရဲ့အောက်မှာငယ်စဉ်ကတည်းကပေါ့ဒီလက်နက်ကြီးတွေပြပြီးချင်းချောက်လိုက်တာနဲ့ဒီအောက်မှာယိုကျိုးခဲ့ကြရတဲ့ဒူးထောက်ခဲ့ကြရတဲ့အနေအထားကအစင်လာတရက်လို့ဖြစ်နေတော့အဲ့ဒီအောက်အဲ့ဒီဂျိုးလေးကိုရုံဖြတ်ဖို့じゃနည်းနည်းခက်နေအဲ့ဒါကိုကျွန်တော်တို့ဒီကနေ့ရှေ့ရနေဒီလိုရုံလို့ရတယ်ဒီလိုဖြတ်လို့ရတယ်ဆိုတာလဲကျွန်တော်တို့ဤသူကိုအတိပေးချရတဲ့အနေအထားတွေရှိဒီလိုရင်ဆိုင်ရင်ဒီကောင်တွေကနိုင်နေပေါ့ဥပမာလက်နက်ကင်တာပြီးတော့နှစ်ရှည်လာများဒီလက်နက်နဲ့ရင်းနှီးခဲ့ကြတဲ့စစ်တပ်ကြီးကကြီးကြီးကျယ်ကျယ်စကလုံးနေပြောနေပြီးတော့ဟောမပန်ပြောသလိုပေါ့သူတို့ကိုသူတို့အင်အားရှိခြင်းအောင်စောင်းနေပေမဲ့သူတို့ကတကယ်တမ်းကျတော့သူတို့ရဲ့ရှိတဲ့ကိုပိုင်အည်တွေးတောင်မှဘာမှမရှိဘူးဒီအနေထားကနေဒီဘာမှမရှိဘာမှမသိပဲနဲ့ဒီရက်ဆက်ရုပ်မာနေတဲ့လူတွေအောက်ကငါတို့ဒီလိုအပေါက်လေးတွေကနေရအောင်ဖောက်ထွက်ကြမယ်ဟုတ်ပြီဒီလိုမျိုးယုံလို့ရတယ်ဆိုတာကိုဒါပြည်သူတွေကိုပြဖို့ရပေါ့ဒီဟာကိုကျွန်တော်တို့ဖွဲ့စည်းခဲ့တယ်ဒါကိုလည်းပြည်သူတွေအနေနဲ့သိဖို့လိုတယ်ကျွန်တော်တို့တွေကမလွဲ့တာမရှောင်တာဒီဘဝတွေမှာမနေချင်ကြတော့တဲ့အနေအထားဒီကာလမှာအလုံးနဲ့ဂျိုင်းတူယုံကြရအောင်အလုံးအနေနဲ့လည်းဒါပြင်ဆင်ထားရမယ်တရားမျှတမှုကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဟာတရားမျှတမှုမှာကိုယ်တိုင်လည်းပါဝင်နိုင်အောင်ကြင့်ကြံထားရမယ်နောက်မတရားမှုကိုတွေ့ရင်လည်းပြက်ပြက်သားသားဆန့်ကျင်ရမယ်ဆန့်ကျင်ရရမယ်တရားမျှတမှုအတွက်လည်းရဲရဲရဲတိုက်ပွဲဝင်ရရဒါမှကျွန်တော်တို့လိုချင်တဲ့တရားမျှတမှုဆိုတာလည်းကြမယ်ဒါကိုပြည်သူတွေသိဖို့ဒီအတွက်လိုအပ်ရင်လိုအပ်တဲ့နေရာနေပြီးတော့ကျွန်တော်တို့တွေကတိုက်ပွဲဝင်နိုင်အောင်ပြင်ဆင်ထားဖို့လည်းလိုအပ်တယ်ပေါ့နော်ပြည်သူတွေအနေနဲ့လည်းဟိုခေတ်ဆက်ဆက်မှာရှင်ရက်နဲ့ဘဝတည်ခဲ့ကြရတယ်ကျွန်တော်တို့လူမျိုးတွေသိတဲ့အတိုင်းပဲသူတို့တွေအုပ်ချုပ်ခဲ့တဲ့ကာလဘာလို့ရှင်ရက်နဲ့ဘဝတည်လဲပြောရမယ်ဆိုရင်ကျွန်တော်တို့ပညာရေးလူမှုရေးစီးပွားရေးအသသာရရာမှာနှိမ့်ကြခဲ့တယ်အဲ့ဒီအနေအထားတွေမှာကျွန်တော်တို့ဒီပြည်သူတွေဟာကျွန်တော်တို့ဒီပွဲအားလုံးယုံကြွဖို့ပေါ့နော်ဒေသတော်ကနေထားကြွဖို့ဒီအောက်ကနေလွတ်မြောက်ဖို့ဒီဖိနှိပ်ထားတဲ့ဒီအရာကြီးကိုတွန့်ထုတ်ကြဖို့ကျွန်တော်တို့စိတ်သက်တွေလည်းကျွန်တော်တို့ပြင်ဆင်ထားရမယ်တပည့်သူတွေဘက်ကပေါ့နော်ကျွန်တော်တို့ဒီ MRDA အနေနဲ့ကလည်းအဲကျွန်တော်တို့မြို့နယ်ကနေပြီးတော့နေရာအနှံ့ကိုကျွန်တော်တို့အားနဲ့အင်းနဲ့ခြေဆန့်ခဲ့ပါမယ်အားလုံးကလည်းဒီထဲမှာပါဝင်ဖို့ဟိုအသင့်ပြင်ထားကြပါဒါကျွန်တော်တို့တောင်းဆိုတာကျွန်တော်တို့ဒီဘက်ကအမြေပြင်ကလက်နက်ကင်ပြီးတွန်းလှန်လို့တစ်ဖက်ကကျွန်တော်တို့ရဲ့ခေါင်းဆောင်တွေကလည်းကမ္ဘာနိုင်ငံရေးအခင်းကျင်းမှာဒီရန်သူကိုနိုင်ငံရေးအရအသာစီးယူနေကြပါပြီကျွန်တော်တို့ပြည်သူတွေအနေနဲ့ကဟ
ဟွန်ဝေအားလူအားအစသာရာရာပေါ့နော်အကြံဉာဏ်အားတွေနဲ့ဒီတိုက်ပွဲထဲမှာပါဝင်ဆင်နွှဲဖို့လဲအသင့်ပြန်ထားပေးကြပါကျွန်တော်တို့ MRD အနေနဲ့လဲကျွန်တော်တို့နိုင်တဲ့နေ့ကနေပြီးတော့ဒီပြည်သူဘဝလွတ်လန်းကိုရှာဖို့ကျွန်တော်တို့နိုင်ငံအနှံ့ချီတက်ခဲ့ကြပါမယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကိုနကာဟုတ်ဟုတ်ကဲ့ပါအခုတက်ထောက်မေးချင်တာကတော့ Area 21ကိုသူတော့ပါခင်ဗျာ Area 21 Revolution Network အနေနဲ့ပေါ့နော်ဒီပြည်သူတွေကိုပန်ကြားခြင်းနဲ့သတင်းစကားပြောကြပေးပါဦးခင်ဗျာဟုတ်အဓိကတော့ကျွန်တော်တို့ဟိုကျွန်တော်လည်းအများအမှတ်တင်နေတဲ့သတိပေးတာတော့စစ်ကောင်စီနဲ့ဝေးနေမှာပဲနံပါတ်1အနေနဲ့တော့အဓိကတော့စစ်ကောင်စီနဲ့ဝေးနေပါဘာလို့လဲဆိုတော့ခုနောက်ပိုင်းရောအရင်ကရောကျွန်တော်အများအားတချို့မစ်ရှင်တွေပါဒီစစ်ကောင်စီနဲ့လူလူနဲ့ရောနေတဲ့အတွက်မစ်ရှင်တွေပြတ်သွားတာရှိရဲကျွန်တော်တို့မစ်ရှင်ဆွဲနေတဲ့လူတွေထိခိုက်နာတဲ့ဒဏ်ရာရခဲ့တာရှိတယ်အဲ့တော့ဒီမြေပြကြောက်ကြရေးဆိုပို့ပြီးတော့မှပဲဟိုခက်ခဲသင်တန်းပါသေးတယ်ဒီလောက်ကကြရတဲ့နေရာမှာအဲ့ကြောင့်ပြည်သူတွေနဲ့စစ်ကောင်စီနဲ့ဝေးနေပြီးကြပါပါတော့နောက်တစ်ခါကျတော့ဒီတော်လန်ကြီးနဲ့ပတ်သက်ပြီးတော့အောင်ပွဲရမယ်လို့လုံးဝကိုယုံကြည်မှုအပြည့်နဲ့ထောက်ပံ့ကူညီပေးကြပါလို့ကျွန်တော်မှာစင်ပါတယ်။ရှားတဲ့ဘက်ကမိရှားတဲ့ဘက်ကနေပြီးတော့တော်လန်ကြီးကိုခုဆိုလို့ရှိရင်ငွေချင်းမှမပွဲနဲ့ကလစ်ချင်းအပြည့်နဲ့ပါဝင်လို့ရတယ်။အခုတက်နိုင်တဲ့ဘက်ကနေပြီးတော့ရှားတဲ့ဘက်ကနေပြီးတော့အကုန်လုံးပါဝင်လို့ရတာဖြစ်တဲ့အတွက်ကိုဟိုတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်ပေးဖို့မျှော်လင့်ပါတယ်။ကျွန်တော်တို့ဒီ local PDL 400ဆိုလို့ရှိရင်အခုတယောက်ကြလို့ရှိရင်နှစ်ယောက်ကြလို့ရှိရင်လေးယောက်အခုလိုမျိုးအင်အားတွေကဘယ်လောက်ပဲဟိုပြောရမယ်ဆိုကိုရှိမှာကိုရဲဘော်ရဲဘက်တွေဘယ်လောက်ပဲဒီကိတ်တရားတွေရခဲ့ရခဲ့ကျွန်တော်တို့ကဒီနှစ်ဆပြင်ပြပွားလာတဲ့ပုံစံမျိုးလောက်တွေကိုကျွန်တော်အင်အားတွေကဆက်လက်တိုးပွားလာတာဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်အဲ့ဒီတော်လန်ရဲ့ network မှာပဲဒီ CJ တို့ပါလို့ဆိုရှင်နည်းနည်းအားပြတ်သွားတဲ့ဒီတိုင်းနဲ့မှာပဲအခြားဒီဗမာလူငယ်ကွန်ရက်တို့အခြားဒီအဖွဲ့အစည်းတွေကနေပြီးတော့ပြန်ပြီးတော့노ကြားပြီးတော့အဲ့လိုမျိုးဟိုရုန်းကန်လာရရှိပါအဲ့လိုမျိုးပဲကျွန်တော်ကတော့ဒီတော်လန်ကြီးတို့စိတ်မပြေမပွားအောင်မပြောက်ပြတ်သွားအောင်လို့ဟိုအမြဲတမ်းပို့ပြီးတော့အကျိုးသားနေတာမှာဖြစ်ပါတယ်ဒီတော့လည်းဒီတလန်ရုပ်မိမိကြတဲ့ဘက်ကနေကအကုန်လုံးပေါင်းပါဝင်ပေးကြဖို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်တို့ရဲ့အစိုးရအနေနဲ့ကျွန်တော်တို့လိုကယ်ပီဒီအက်တွေနဲ့ကောရန်ကြီးကိုရန်အားတော့ကျွန်တော်တို့ပြောရမယ်ဆိုရှင်ခုနကကျွန်တော်ပြောခဲ့သလိုပဲပေါ့နော်။ဒါတက်တလာတွေအချို့လိုကယ်ပီဒီအက်တွေနဲ့ဒီအစိုးရတာဝန်ပေးခဲ့တဲ့ပါကာဖာဖွဲ့ပေးခဲ့တဲ့နေရာတွေမှာပတ်သက်ပြီးတော့ကျွန်တော်တို့အခက်အခဲတချို့မပြေလည်ရတဲ့တချို့ရှိခဲ့ပြီးတော့ညာလေ။ဒါတွေအကုန်လုံးအဒီချိန်မှာကျွန်တော်ပြေလည်ပြီးတော့ဒီတလန်ကြီးကရှိတဆင့်ကိုကျွန်တော်ဆက်လက်သွားနေပြီ။အဲ့ဒီအပြင်ကိုကျွန်တော်တို့ဒီဘေးနားနေပြီးစပူတာတွေဖြစ်တဲ့ဥပမာ CD တွေလိုမျိုးဖွဲ့စည်းကြီးအသီးသီးအကြီးတွေညာနေပြီးတော့လဲကျွန်တော်တို့ဒီ local PDF တွေကိုတိုက်ရိုက်ထောက်ပံ့တာမျိုးတွေလည်းရှိနေတယ်။အဲ့ဒီအပြင်ပို့ပြီးတော့ကောင်းလာပါပြီးတော့အားတက်တာအားတက်စရာကောင်းလာပါလဲဆိုတော့ကျွန်တော်တိုင်းသားလက်လက်ကန်အချို့ကနေပြီးတော့ကျွန်တော်အရာကိုတချို့ကအဖွဲ့အချို့တွေညာနေပြီးကျွန်တော် local PDF တွေဒီတိကိုရောက်ပြီးတော့ကျွန်တော်တို့နီးပညာနဲ့ကျွန်တော်တို့ဒီတစ်စစ်ရေးဆိုင်ရာပေါ့နော်သင်တန်းနေပြီးတာလေအပြင်နီးပညာပေးတယ်တချို့နေရာတွေမှာဆိုလို့ရှိရင်ဒီကရုတ်ချင်းတွေတူးပုံတွေဒါတွေကိုကာကွယ်လုပ်ပုံတွေရစားပေါ့နော်စနစ်တကျအဲ့ဒီနီးပြင် local တိကိုလိုက်ပြီးတော့ဟိုပြုစုပြောင်းလို့ပြောနေတာလုတ်ပေးနေရရှိတယ်အဲ့တော့ကျွန်တော်တို့ကအင်အားတွေကဟိုအရန်စီးလုံးညင်ညွတ်တဲ့ဒေါ်လာရေးတစ်ရက်ကကျွန်တော်တို့ကအစပြုပြီးနေပြီဒါလို့ကျွန်တော်အဆုံးထိရောက်ဖို့အတွက်ကိုဒီချိန်မှာကျွန်တော်တို့ရတဲ့ပို့ပြီးတော့ကျွန်တော်တို့ကဟိုဒေါ်လာရေးကတနေ့ကြော်ကြလာတာနဲ့အမြရတဲ့ပို့ပြီးတော့ကျွန်တော်တို့ဒီပို့ပြီးတော့စူးစမ်းဖို့လည်းလိုမယ်အောင်ပွဲကလည်းတဖြည်းဖြည်းနီးလာတယ်ပို့ပြီးတော့စူးစမ်းမှုတွေကလည်းပို့ပြီးတော့လည်းလိုလာဖြစ်ပါအဲ့တော့ကျွန်တော်တို့ကဒေါ်လာရေးဖြစ်တဲ့အတွက်ကိုကျွန်တော်တို့ကဒါကဟိုဥပုသတင်းစောင့်နေရမှာဟုတ်တယ်တော့ကျွန်တော်တို့ကအကြမ်းကိုအနေနဲ့များလုတ်ပြီးလုံညာဖြစ်တဲ့အတွက်ဒီရာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြစ်ဆက်ရပါရှိမှာပဲကျွန်တော်ဝန်နဲ့ရပါရှိမှာပဲနိုင်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ရဲ့စိတ်ခံစားချက်တွေရောကျွန်တော်ရဲ့အစရာရာကိုအသိပြင်ထားဖို့လိုပါတယ်ရတဲ့ဥစ္စာကိုဘာသာပြန်ဖြစ်လာမလဲဆိုတော့မိမိကိုယ်တိုင်မိရဲ့စဉ်းစားစဉ်းကျင်ဉာဏ်သွားနဲ့တွေးပြီးတော့ဟုတ်ဘလိုဒီကာကွယ်ထားတင်နေဆိုတော့တယောက်စီတိုင်းမှာလည်းတွေးထားဖို့လိုပါတယ်လို့ဒေါ်လာကြီးကမကြခင်အော်တော့မှာဆိုတော့လည်းဂရုပြုနေကျွန်တော်တို့ဒီနေ့ဒီလောက်ပါပဲကျေးဇူးတင်ပါတယ်ကွာဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါမေးချင်တာကတော့ဆရာဒေါက်တာဆဆပါခင်ဗျာမြေဥတော်လည်းတစ်နှစ်ပြည့်အထူးစီစဉ်ရည်ပြည်သူကိုပန်ကြားခြင်းနဲ့သတင်းစကားပြောကြားပေးပါအောင်ခင်ဗျဟုတ်ကဲ့ပါအခုလဲကျွန်တော်မိပြီမှာတကယ်ဟိုဒူရီအကောင့်တွေဖြစ်နေဒီကျွန်တော်ဘုန်းကတော့ပြီးတော့ click to donate ကျွန်တော်အငီမာမပါဆယ်လိုနော်ဒီတော်လှန်မှာတကယ်အရေးကြီးတဲ့ဒါဘယ်လိုပဲဖြစ်ဖြစ်အားစုတည်ဖြစ်တဲ့ညမှာဒေါက်တာဇွေဆိုးဒီဖက်ကကျွန်တော်ဆရာတော်နော်ဒီဖက်က area 21ကအားလုံးပေါ့နော်ဒီစကဝိုင်းလောက်တာဟာလဲကျွန်တော်အတွက်လဲတော်တော်ပဲဟိုခွာရပြီးတော့ကျွန်တော်အကျိုးတော်တော်ရတယ်ဆိုတာကျေးဇူးတင်နေဆိုတာကိုပထမဆုံးပြောလို့ပါတယ်ဒုတိယအချက်ကတော့တကယ်တော့ဒီတော်လှန်ရေးဒီဘီတူလူထုတခုလုံးနဲ့ဒီဖက်ကလက်တဆုပ်စာစီအနာစီဒီရဲ့အကြံတော်လာရေးဖြစ်နေဒါကတော့ဘလုံးပဲပြောဘယ်လုံးနေနေပဲပြင်းဒီတ94တော့စာတကူကလက်တဆုပ်စာရဲ့
အာနာစီစာဒကပက်တော့မှဒါဟိုအောင်မီမှာမဟုတ်ဘူးဆိုတာဒီလက်တဆုစာကသူတို့ကိုတိုင်လဲသူတို့တိနေတယ်မြန်မာပြည်သူလူထုတခုလို့လဲဒါတိနေတယ်နိုင်ငံတကာလဲကျွန်တော်ခြေဆက်တဲ့များအလို့ကအဲ့ဒါတိနေတယ်ဒါနဲ့ဒီဥစားဒီတကယ်တော့ဆိုတော့အကောင့်နဲ့အစိုးအကြတိုက်ပွဲဖြစ်နေဒီဒေါ်လာကြီးဒီတကယ်တော့ဆိုတော့ဓမ္မနဲ့အဓမ္မအကြဒေါ်လာကြီးဖြစ်နေဆိုတော့ဘယ်နေရာမှာအဓမ္မကဓမ္မကိုနိုင်တာတွေးဖို့တလဲဟမ်မရှိဘူး logistic မဖြစ်ဘူး logical လည်းမရှိဘူး commerce လည်းမရှိဘူးဆိုတော့ဒါဒီဒေါ်လာရအောင်မီမယ်ဆိုတာဒါတက်တက်ထောင်ထားဖြစ်နေဓမ္မကအောင်မီမယ်နိုင်ငံတကာလည်းတိနေပြီဘလောက်ရုပ်မာပြီးတော့ဘလောက်လူမဆန်တလဲနိုင်ငံမှာစစ်သားဆိုတာစစ်ကြတာပဲလေဘယ်နိုင်ငံမှာမှသူကကွယ်ဖို့ရအတွက်တိစာစုံထားတဲ့စစ်သားကအဲ့ဒီနိုင်ငံရဲ့လူထုကိုတတ်တယ်ဆိုတာကကဘာမှလည်းမကြောက်ဘူးပြောမယ်ဆိုရင်ဟစ်တလာတောင်မှသူ့လူမျိုးကိုမတတ်ဘူးပေါ့နော်ပြောချင်တာကဥဆမာဘီလာဒ်တောင်မှသူ့မတတ်ဘူးပြောအိုက်စစ်တောင်မှသူ့လူမတတ်ဘူးဘာဖြစ်လို့ဒီစစ်ဘုတ်ချုပ်တွေကမြန်မာနိုင်ငံခြားတာကြွေးပေါင်းမှုကိုအကုန်လုံးခုတ်ယူပြီးတော့ဒါနဲ့တရုတ်ရုရှားနဲ့လည်းဝယ်ပြီးတော့အဲ့ဒါနဲ့ကိုသူတို့အာနာစီအနာစီတိမြဲဖို့ပြည်သူလူထုကိုတတ်နေတဲ့ဆိုပြောချင်တာကဒီဒေါ်လာကြီးတွေလွန်လာချင်းနဲ့မလွန်လာချင်းကြဒေါ်လာကြီးဖြစ်တယ်ထိုနည်းတူပဲစီအနာစီစနစ်ကိုရာသက်ပါတိဆောက်ချတဲ့လက်တဆုပ်စာစီဖို့ချို့တွေနဲ့ဖန်ဒရယ်ဒီမိုကရေစီစနစ်ကိုကာကြမှာကိုကိုပါတီချင်းနဲ့ပြည်သူလူထုတ50လေးအကြတော်လာဖြစ်နေဒါကြောင့်မလို့ဘယ်တော့အခါမှလက်တဆုပ်စာကအာနာယူပြီးတော့လုပ်နေတဲ့ဒီစီအာနာစီစနစ်ကတော့2021မှာနှီးကိုချုပ်ပြီမရှိတော့ဘူးတကယ်တားဆိုမရှိတော့ဖွဲ့စည်းပုံအခြေခံဥပဒေ2000စီတို့ရေးထားတာလဲတေးပြီမရှိတော့ဘူးအခုဆိုရတော့ NUCC ကရေးထားတဲ့ Federal Democracy Charter ကိုတွားနေတယ်တချေထက်မှာပြင် CRPH မွေးလာတယ် NUCC မွေးလာတယ် NUG ဖြစ်လာတယ် Local Defense Force D PDF D ဒီဒေါ်လှိုင်းဤအစုဒီအားလုံးတိုင်းဒါလည်းနဲ့ kait ဤရုပ်တွေနော် CDM တွေဘယ်ဒေါ်လှိုင်းလောကမှာမှတခြားနိုင်ငံမှာဥပမာ Syria တို့ Venezuela တို့ကိုတချို့လူတွေကနှိုက်စင်ခဲ့ပူတယ် Syria မှာ CDM ရှိတလားမရှိဘူးPDF ရှိတာမရှိဘူး Local Defense Force မရှိဘူး CRP ပူစားရှိတာမရှိဘူး ANUG ပူစားရှိမရှိဘူးနိုင်လို့မရဒါကြောင့်မလို့ကျွန်တော်တော်လိုက်အားစုဟာလဲအကူလို့ကဟိုဘယ်လိုပြောမလဲမြားကထိုးအပေါ်ကိုထုတ်နေတယ်ဆိုတော့တစ်ဖက်ကပြောမယ်ဆိုရင်လဲစစ်ကောင်စီကိုနေတိုင်းစုတ်ခွာတဲ့လူတွေကမြားလာပြီစစ်ပွဲလုံကစီတွေပဲကြီးကြီးတူတာထွက်သွားပြီတယ်လီနောထွက်သွားပြီ road wood side ထွက်သွားပြီ chavron ထွက်သွားပြီဂျပါကိုပနေတေယုတ်ကိုအများကြီးထွက်သွားဖို့ပဲရှိတယ်နေဖို့မရှိတော့ဘဲသူဘဲဝါမှဒီလောကမှာမတည်ငြိမ်တဲ့မတေချာတဲ့မရေရာတဲ့နေရာမှာစီးပွားဖြစ်တယ်ဆိုတာကတော့ဘဲလူစိတ်ရှိတဲ့လူမှသာမဖြစ်နိုင်ဆိုတော့အချိန်နေအလုပ်ကိုဥမာတို့ဒီစီကောက်စီတက covid 19အကြတဲ့ကိုဖာတည်တယ်လူတချစ်စာနာထောက်ထားချစ်အခြေတက်ကိုဖာတည်တယ်ပြီးတော့မတင်ငယ်မှုကိုဖာတည်တယ်နိုင်ငံရေးအခွင့်အရေးအခြေတက်ကြီးတို့ကိုဖာတည်တယ် violence crisis ကိုဖာတည်တယ်ဆိုတော့ဒီသူတို့ဖာတည်လိုက်တဲ့ဥစ္စာတရားလူဒီကဘာကနားလည်တယ်ဆိုတော့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာက NUG လဲဒီထက်မကအောင်မီဖို့ပဲရှိတယ်ဘယ်နေရာမှာမှအဲ့လိုကြားဆိုမရှိဘူးPDF ကိုလည်းကြည့်ပါအောင်မီဖို့ပဲရှိတယ်ထုံနေတူပဲကျွန်တော် EAOD လည်းကြည့်ပါတို့ပိုးပြီးတော့ကိုအားရှိဖို့ပဲရှိတယ်ပိုးပြီးတော့အားတိဖို့ပဲရှိတယ် CRPH လည်းကြည့်ပါ NUCC လည်းကြည့်ပါဆိုတော့ဒါဟာတကယ်တော့ဆိုတော့ Arab Spring တို့ဘာတို့ကိုကြည့်မယ်ဆိုရင်လဲ3လ4လလောက်ဖြစ်ပြီဆိုတော့ဒါဒေါ်လာကြီးကဟိုမိငေသွားတာရှိတယ်ဒါပေမဲ့ဒီຫນွေဥဒေါ်လာကြီးဟာနှစ်ကြာလေးလေလာကြာလေးလေเนาะစီတန်လေးလေးဆိုတဲ့အနေထားမှာကျွန်တော်တို့တွေ့ရတယ်ဆိုတော့တစ်ဖက်ကပြောမယ်ဆိုရင်ကျွန်တော်ဒီစီကောက်စီကနေတိုက်တဖြည်းဖြည်းနဲ့ကြာဆုံးနေတာကို
ကျွန်တော်တွေ့ရတယ်ဆိုတော့ဒီ2022မှာကျွန်တော်ယူခြင်းတယ် NUG ကိုအတိအမှတ်ပြုခြင်းနေလဲတိတိတတာဖြစ်လာမယ်ရှိလာမယ်အဲ့ဒီခြေကြရလဲပြောတော့အောက်ခြေမှာလိုအပ်နေတယ်เนาะကျွန်တော်လည်းနေပဲဖြစ်ဖြစ်ခရပဲဖြစ်ဖြစ်ကျွန်တော်လူတချစ်ဆန္ဒထောက်ထားပဲဖြစ်ဖြစ်အများကြီးဟိုချွေဒါအားလုံးဟာလဲဒီဖက်က recognition PPSA ကဥမာနိုင်ငံတနိုင်ငံကကျွန်တော်ကို officially အတိမပြုလာတဲ့တနေ့ကျရင် game change အဲ့ဒီခြေကျရင်ကျွန်တော်ဟာလဲအရှိဟိုပြီးလို့ရမယ်အခုကကျွန်တော်နိုင်ငံတကာမှာဆက်စားရေးနဲ့နိုင်ငံတကာမှာ PPSA ပူပေါင်းဆောင်ရွက်ရေးဝန်ကြီးဌာနရဲ့ဝန်ကြီးတပအနေနဲ့လဲကျွန်တော်ဟာတကယ်တော့ဆိုရတာမြန်မာနိုင်ငံကိုစကိုအမေရိကန်နဲ့စကားပြောနေတယ်မြန်မာနိုင်ငံကိုစကိုကျွန်တော် EU နဲ့စကားပြောနေတယ်မြန်မာနိုင်ငံကိုစကို UK နဲ့စကားပြောနေတယ်မြန်မာနိုင်ငံကိုစကိုဒီတကပအတ္တိကအစိုးရတွေနဲ့စကားပြောတယ်ကပအတ္တိကလွှတ်တော်တွေနဲ့စကားပြောတယ်နော်မိအောင်လှိုင်နဲ့စကားစကားဘယ်လွှတ်တော်နဲ့စကားပြောဖို့လိုလဲတိပြောပါမရှိဘူးနော်မရှိဘူးမရှိဘူးဒီစကားစကားနော်အခုဟိုဘယ်နိုင်ငံထိတိကပခေါ့ဆိုဘယ်ဘယ်သူနဲ့စကားပြောဖို့လို့လဲသူတို့ပြောဖို့တာဟုတ်ပြီကမ္ဘောဒီးယားနဲ့ပြောဖို့တာအဲ့လိုတည်တယ်နော်သူရုရှားတော်မှာသွားတယ်ရုရှားကိုသွားသွားငိုတယ်ရုရှားမှာကျွန်တော်ထင်တယ်အရာငိုတယ်လို့ထင်တယ်ဖူတီတော်မသိဘူးဘတူးမှမသိဘူးရုရှားမှာသူသွားတယ်သူကိုတွေးတဲ့လူကြီးတွေကိုကျွန်တော်ဆန်ကြည့်တယ်ဘတူးမှကျွန်တော်မသိဘူးတယိုးတော်မှာသူ့ကိုမဖိတ်ချင်တော့တကယ်သားဆိုသူဝယ်ထားတဲ့မြန်မာပြည်သူလူထုစီကပိုက်ဆံကိုခိုးပြီးတော့သူဝယ်ထားတဲ့လက်နက်ကတရားမှာ90တုတ်ရခိုင်တော့ကတရုတ်ကဝယ်တာတရုတ်တော်မှသူမဖိတ်တော့မင်းမဖိတ်တော့ဘူးအာရှနဲ့တရုတ်အကြားမှာအစွေးထိုင်နေကဲအဲ့မှာမိအောင်လှိုင်ကငုံတယ်တရုတ်ကလူလာတယ်ငုံတယ်နေပြီးတော့မှတကယ်ငုံပဲလို့ထင်တယ်ဆိုတော့ဒါပေမဲ့သူမဖိတ်တော့သူဖိတ်ဖို့ကတော့ तू ကတကယ်စူးစမ်းခဲ့တယ်ကျွန်တော်အလုပ်တည်တယ်မဖိတ်တော့ဒါဆိုတော့ तू ပဲနေမှာတွားချာရှိတယ်ငုံမဲ့နေရတော့မရှိတော့ဆိုတော့သူ့အတွက်ကတော့တခါအလုပ်ပြေးပြီတခါအလုပ်ပြေးပြီမရှိတော့ကဲနောက်ဆုံးကြတော့ Mr. Hussein လာတယ်ကမ္ဘောဒီးယားဝန်ကြီးချုပ်သူကလည်း Probably people ပေါ့ဒီဖက်ကသူ့ရဲ့နိုင်ငံချိုင်းဝန်ကြီးဖြစ်တဲ့ဘယ်လိုလဲဝန်နာမောင်တကယ်တော့ဆိုဝနာမော်လဲအခြေခြေခါခါငုံမဲလို့ကျွန်တော်ထင်တယ်သူကကြည့်ရတာလဲအဲ့လိုရှိနေတယ်ဒါပေမဲ့ဒီအာရှနိုင်ငံချင်းဝစီထနာအလုပ်တွေတထိုင်မဲလို့ပြောတဲ့အခါမှာဒူးတို့ကြောင့်အစီအရလို့လဲ postpone မလုပ်တော့ဘူးဖြစ်သွားမဖိတ်ချင်လို့အားရှိလို့ဆိုတော့ကဘာမှာအခဲဆုပ်တစ်ခုကအဲ့လိုဆုတ်ချချင်ကလဲဘဝမှာငရဲတစ်ခုဖြစ်တယ်ငရဲပြီကိုရောက်ရှာမလို့ဘူးသူတို့တကယ်ဆိုငရဲရောက်နေပြီဆိုတော့ပြောချင်တာကဒီတော်လှန်ရေးဟာတကယ်စီအာနာစီကိုနီကုတ်ချုပ်တဲ့တော်လှန်ရေးဖြစ်တယ်လို့မြန်မာတမိုင်းမှာအနာကအတိတ်တခုကိုဖာတိလိုက်တဲ့တော်လှန်ရေးဖြစ်တယ်နော်ဒါကျွန်တော်ခိတ်အတွက်မဟုတ်ဘူးကျွန်တော်ခိတ်တခုအတွက်မဟုတ်ဘူးတားစီမိစဲအလို့အတွက်အာနာစီမရှိတော့တဲ့အနာကကိုသွားနေတယ်မီအောင်လိုက်ရှိနေတဲ့ရွေးဆီအနာစီစီနေတဲ့ရွေးအနာကမရှိဘူးအနာကရှိနေတဲ့ရွေးလေမြန်မာပြည်အတွက်တမတော်ဆိုတာတွေမီအောင်လိုက်ဆိုတာတဲ့အာမရှိတော့ဒါကြောင့်မလို့ဒီတော်လိုက်က do or die ရှိခြင်းနဲ့တည်ရင်ဖြစ်တယ်မရှိသေးတည်ရင်ရှင်ဆိုတော့အဲ့ဒါကုပဲလေဒါတခြားမရှိတော့ဆိုတော့ကျွန်တော်ပြည်သူလူတန်90တကရှိမယ်မတည်ဘူးရွေးပြီဒါပေမဲ့ဒီဖက်ကစီကောက်စီဒီကစီဘူချုပ်ဒီကတခြားလာကိုရွေးပြီကောက်တယ်ငါကိုကြည့်ပဲပွဲပြီးပြီတကယ်တော့ပွဲပြီးပြီအခုကအကျွေးကြပဲရှိတယ်အကျွေးကြပေါ့ဒေါက်တာဇော်ကခုနကကိုလိုပြောပြီလေနိုင်ငံရေးရအော်ပီတာစီရလဲအော်ပီတာဘုံကားတော့မှသူတို့မနိုင်တော့ဘူးလေဘုံကားကိုတော့မနိုင်တော့ဘူးဒါအသေးချပြီတေးချသွားပြီဆိုတော့
စီအရာအောင်မီပြီနိုင်ငံရလာအောင်မီပြီတာမီအရာအောင်မီပြီအုတ်ချွေးအရာပြောဘယ်နေရာမှာလဲကြိုင်မဲမရှိတော့အခုကအကျွေးအကြံစီကားတော်တော်ဒါကြောင့်မလို့2022ဒီမြန်မာနိုင်ငံတမိုင်းမှာနော်ခေအဆက်ဆက်အားလုံးအတွက်အောက်ပွဲခါတော့နေ့ဖြစ်ကုန်ဖြစ်မယ်ဆိုတာကတော့ဖြစ်ပြီဆိုတာပါပဲဒါတော့ကျွန်တော်ကြေညာချင်တယ်ကျေးဇူးတင်တယ်ကျေးဇူးအများကြီးတင်ပါတယ်ဆရာဒေါက်တာဆဆခင်ဗျာအခုမေးချင်တာကတော့ဆရာတော်အရှင်သာဝရပါခင်ဗျာဆရာတော်ဖျားဒီအာနာဖီဆန်ဆန့်ကျင်ခြင်းပေါ့နော်အရှိန်မြင့်တင်ရေလူတို့တိုက်တွန်းချက်ထုတ်ထားတာနဲ့ပတ်သက်လို့ဆရာတော်ဖျားအနေနဲ့မိန့်ကြားပေးပါအောင်ခင်ဗျာအဲ့တော့ခုနဟိုဆရာတို့အရှိမပြောသွားတယ်လို့ပေါ့နော်အရန်ကိုအန်တရတယ်ဆရာကြီးတို့ဒီတိတကယ်ကိုတမိုင်းရလဲပဲကြည့်မယ်ဆိုရင်တော့အရှိကဥဆောင်နေတဲ့ပုံကိုယ်လေးဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့စကားဝိုင်းရပေါ့နော်ပြည်သူတွေတက်စိတ်တက်ခွန်အားလည်းရှိရမယ်နောက်ပြီးတော့ဘောဘောဥပမာအဖြစ်တော့ပေါ့လေဒီဖုန်းနားလဲတော့ဆိုရင်တော့အဖြူရောင်ချင်းတူတူနေတောင်ဆိုရင်ပါပေါ့လေဟိုတကြားဆိုတဲ့ဥစားကတော့သူကဖြူဝင်မဲ့ချိုးတယ်ဟိုစားဆိုတဲ့အရာကဖြူဝင်မဲ့ခါတယ်ပေါ့နော်အဲ့ဒီသဘောလိုပဲဒီနေ့ကိုယ်ကိုယ်ပြပြဖုံးဖုံးတော့တိနေပြီးသွားပြီးအလုပ်တစ်ခုကတိသွားပြီးတဲ့အဖြစ်တဲ့အတွက်ကြောင့်မလို့ဒီအလုတ်ကိုပေါ့နော်ဘယ်လိုဆက်လုပ်ရမလဲဘယ်လိုသွားရမလဲလမ်းကြောင်းတွေလည်းပုံလို့ရှိသွားပြီးရည်မှန်းချက်လည်းရှိတယ်ရည်ရွယ်ချက်တွေလည်းရှိတယ်ပန်းနိုင်လည်းရှိနေပြီဆိုတော့ဒီတိုက်ပွဲကမအောင်မြင်စရာအကြောင်းကိုမရှိဘူးနောက်ပြီးတော့ဒီ Sinus Strike နဲ့ပတ်သက်လို့လည်းပဲပေါ့နော်ဒီတရက်နေ့မှာလုတ်ကြမဲ့သူတွေပေါ့နော်ပြည်သူတွေကတော့လုတ်မှာပဲအာနာရှင်ကိုမကြိုက်တော့ဘူးဆိုတာသူတို့ရင်ထဲမှာရှိသွားပြီအဲ့ဒါကြောင့်မလို့ဘုန်းအဆကပြောခဲ့သလိုပဲဒီတိုက်ပွဲကပြည်သူမပါပဲနဲ့မအောင်မြင်တယ်ပြည်သူပါတဲ့အတွက်ကြောင့်မလို့အောင်မြင်တယ်ဒီပြည်သူတွေဟာတော်လှန်ရေးတပ်သားတွေထောက်ဖို့တပ်သားတွေဟာသူတို့ကိုယ်တိုင်ပဲလုပ်ရမှာအဲ့ဒါကြောင့်မလို့ခေါင်းကတော့ပြည်သူအားကိုးတယ်ဟိုဒမိုက်တော်အောင်ဆန်းစစ်ကြည်လိုက်ဒီစကားကိုပြောခဲ့ပြီးသားပဲလွန်ခဲ့တဲ့နှစ်ပေါင်းမြောက်လာစားတွေကအဲ့တော့ပြည်သူသားလည်းအဓိကပါလို့သူပြောထားခဲ့ပြီးပြီလေအဲ့တော့ဦးကျော်မုံထုံးကိုယ်တိုင်လည်းဒီလိုပဲထပ်ပြောတယ်အခုဒီမှာရှိနေတဲ့ပုံစံတွေလည်းဒါကိုလက်ခံထားပြီးသားပဲအဲ့တော့ခေါင်းမိုးတွေရဲ့တိုက်ပွဲကအောင်ကိုအောင်မြင်နေပြီအောင်မြင်ဖို့အတွက်ကိုခေါင်းကတော့ပြည့်ပြည့်တသားဖြူမဲ့ကိုယ်အောင်တို့ကိုယ်အောင်လုပ်ဖို့ပဲကြံတော့တာအဲ့ဒီလိုပဲခုနနိုင်ငံတကာအခြေအနေရတရားဟိုဒေါ်တော်ဆရာတို့ဆရာကြီးတို့ဆိုတော့အကုန်လုံးပေါ့နော်အစားရှိသမျှတုံ့တက်သွားသလိုပဲဘာမှဖုံးဖုံးလို့မပြောစရာမလိုတော့ဘာဖတ်ဖြစ်နေပြီသားအဲ့တော့အားလုံးကအရေးကြီးဆုံးကဆက်လက်ပြီးတော့တောက်ခံထားရမယ်အဲ့တော့အဲ့ဒီတောက်ခံထားလိုက်တဲ့ဖုံးဖုံးရဲ့ဒီနေ့စီဒီအန်နေအများကြီးရှိတယ်နောက်တော့ဖုံးဖုံးရဲ့ပြည်သူပြည်ရတက်သားတွေအများကြီးရှိတယ်အဲ့တော့လူငယ်မျိုးဆက်တွေအများကြီးရှိတယ်ဒီလောက်မှဖုံးဖုံးတို့မျိုးဆက်ပေါင်းမြောင်များစွာပေါ့နော်1958အာနာသိမ့်ပြီးတဲ့ချိန်ရနေပြီးတော့ဒီနေ့ချိန်ထိမျိုးဆက်ပေါင်းမြောင်များစွာပြည်တွင်းပြည်ပဟန်ချက်ညီနဲ့တောလှန်နေရတာပဲနဲ့မအောင်မြင်ဘူးဆိုခဲ့ရင်ဖုံးဖုံးတို့မျိုးဆက်တွေဖုံးဖုံးတို့အားလုံးညံ့ဖျင်းလို့ပဲအဲ့တော့ဒီမျိုးဆက်မှာဖုံးဖုံးတို့ကအညံ့မခံနိုင်ဘူးဟိုဥပမာအဖြစ်မြောက်ကိုရီးယားကိုရွေးချယ်မလားကိုရီးယားကိုရွေးချယ်မလားလို့မေးခွန်းထုတ်ခဲ့ပြီးသွားပြီလေအဲ့တော့အဲ့ဒီသဘောမှာဖုံးဖုံးတို့ဘယ်လိုနေချင်းလဲကိုယ့်ကကြံကိုယ့်ရဲ့ကံကြမ္မာကိုယ်ဖန်တီးပိုင်ခွင့်ရှိနေတဲ့အချိန်မှာပြတ်သားဖို့ပဲလို့အဲ့တော့ဆက်ကဆမှာတော့ပြောတယ်သူတို့ပြောတယ်လို့ပေါ့ဟိုအာနာရှင်နဲ့ပေါင်းပြီးတော့နေမယ်ဆိုတော့ဖုန်းကြီးနေပြောတယ်လို့ပေါ့တချို့ဆရာတော်တွေပြောတယ်လို့ပေါ့နေပါစေ10တန်းနဲ့သူတို့ကြိုက်တယ်လို့ဒါပေမဲ့ဖုန်းတို့တန်း40ရှိတယ်ပြည်သူအဲ့တော့ရာခိုင်နှုန်းအဖြစ်ကောတယ်အဲ့တော့နောက်မှဖုန်းတို့ရဲ့နောက်မှပြန်ကြည့်လိုက်မယ်ဆိုရင်လည်းတစ်ကမ္ဘာလုံးကဖုန်းတို့နောက်မှရှိတယ်အဲ့တော့ဒီတိုက်ပွဲကမနိုင်စရာဘာမှအမရှိဘူးအဲ့တော့ဆက်ကဆတွေကလည်းကြောက်နေလို့ဖုန်းတို့မြေပြင်မှာနေပြင်ကနေပြီးတော့ယောက်ျားချင်းချင်းဟိုလက်နက်ချင်းရှင်တာကြောက်လို့ဝေဟင်ကနေပြီးတော့သူတို့လှုပ်တယ်အဲ့တော့ဝင်ဟာလှုပ်လဲပဲဖုံးဖုံးတို့ရဲ့ပြည်သူဒါကောင်ယဒနာတွေကသူတို့ရရလက်နှက်တဲ့နောက်တစ်ခုကဒီတိုက်ပွဲမှာအားတာတာဘာလဲဆိုတော့နှိပညာခရီးရတဲ့ပိုင်းဒီဂျစ်တယ်နှိပညာကိုကောင်းကောင်းအသုံးချပြီးတော့ကဘာကြီးကိုလည်းဖုံးဖုံးတို့ရဲ့ဖုံးဖုံးတို့ရဲ့စွမ်းအင်တွေဘလောက်ရှိပါလဲဘလောက်လုံနိုင်ပါလဲခုနဖန်တီးမှုတွေဟိုတိဆောက်မှုတွေပေါ့နော်အများကြီးလှုပ်ခဲ့ကြတယ်အဲ့တော့ကိုနဂါတို့လိုခေါင်းဆောင်တွေရှိနေမယ်ဟိုဒေါက်တာဆတာတို့လိုပေါ့ international မှာရှိရနေတော့ fight ပေးမယ်လူတွေရှိနေတယ်အဲ့တော့ဖုံးဖုံးတို့တော့ဘာမှပူစရာမလိုတော့ဘူးဖုံးဖုံးတို့ယုံကြည်ထားတယ်အဲ့တော့ဒီတိုက်ပွဲနိုင်ဝင်နိုင်ရမယ်အဲ့ဒါတစ်ခုပဲလိုတာဖုံးဖုံးတို့မှာအရေးကြီးဆုံးကဘာလဲဆိုတော့စိတ်တက်ရဲ့အဲယုံကြည်ချက်ရဲ့ခံယူချက်ရဲ့ပြီးရင်အဲ unity အရေးကြီးဆုံးပဲမဖြစ်မနေလို့လေအဲ့တော့တိုင်းသားပေါင်းစုံဘာသာပေါင်းစုံလူမျိုးပေါင်းစုံရားတဲ့လည်းအခွင့်အရေးကြီးရောပေါ့နော်ဘလို့အကြောင်းအကြောင်းတွေမှာဖြတ်စည်းမခံပါနဲ့မပြတ်စည်းပါနဲ့ရှေ့ကလူတွေလည်းပြောသွားတယ်ဘန်ဆယ်လိုလည်းပြောသွားတယ်လို့ပဲညီညွတ်မှုကတိတ်အရေးကြီးပါတယ်အဲ့တော့ဖုံးတို့အားလုံးကလည်းဒီညွညွရေးပဲစကားပြောနေရမှာပဲမျက်ပေါ်ရှာပေါ်မှာမျက်ပေါက်ရဲ့ပေါက်လေးစိဖုံးတို့ပြောလို့ပြောနေရမှာညွညွမှုမပါပဲနဲ့ဒီတိုက်ပွဲမဖြစ်နိုင်ဘူးအဲ့တော့တဂရစနာဂရစဥဘောအင်ညောတိနေတိတာလို့ဖခင်ကခေါ်တယ်ဂါတာဝါဒဆိုတဲ့အင်ယာတီထောင်လူတို့ပေါင်းမှာလည်းပဲအာဇာနည်ယောက်ျားအာဇာတင်ဘေးမှာလေလိုအပ်တယ်တဲ့အဲ့တော့ဒီသာသနာပေါင်းမှာနေနေတဲ့ယဟန်တွေကလည်းပဲဒီလိုပါပဲအဲ့တော့ဒီစိတ်သက်ရှိနေတဲ့ရွေးဖုံးတို့ရဲ့မျိုးဆက်တွေနဲ့ရင်းပြီးတော့
Yalame, Anaga, Diva, Fred, Naga, Pirangsu Jigovono, Amyazo, Tisau Naibazi, Along Leve, Deep Tabu, Song Yon Naibazi, and UGCA, and UCC Bono, Along Ye Usamune, Pomono Piduri, Alo, Nagani, Laibame, Pide Kajara, Pomono Nede, Luigi, Shapomu, Dita Nasapu, your Lubam, Dita Wo, Naimelu, Jungi Tarado, Dita, Puido, Josabam, the Nipi, the Pomono, say Dema. แต่เนี่ยตรงเนี้ยไปชิบาเดียดิอานาชินโอดอลลาร์ตรุอะเนี่ยบางคนอาจจะเศร้าล่ะเอ้อดิตะนิดดอดมาพุ่งรู้สิทธิ์แต่จะเสียบาจ้องเนี่ยมาไม่ชิบอเป็ดลงมาโกฉิมมุ้มเหมดิอานาชินโกจ่าชุ้งเนี่ยที่พุ่งรู้อารมณ์ละต้วยดิแล้วเสร็จสิทธิ์แต่เหมสุดะชิตับบาเหมโลပြောเนี่ยพุ่งรู้ปิดูปิดาริยอตะคาตะกุมาริยอต้านดาปิดูอาลุงดิไตปิอนาคตโกอตุละต้วยดิพอส่องไหนมาสิโลพุ่งเนี่ยสุดาวินเนี่ยนิกงชุบบาเดอารมณ์แจ่มมา
ပါခင်ဗျာမေးပါဟုတ်ကဲ့ဆရာကြီးအနေနဲ့ပေါ့နော်ဒီတစ်နှစ်ပြည့်ဒါပြည်သူတော်လှန်ရေးရာနေတစ်ဆင့်ပြည်သူကိုဆရာကြီးအနေနဲ့ပန်ကြားခြင်းနဲ့သတင်းစကားအားများဖြစ်မယ်ခင်ဗျာပန်ကြားခြင်းနာတော့ပြည်သူဆိုတော့အားလုံးကိုပြောတာပါနှစ်ဖက်စလုံးမှာရှိနေတဲ့ပြည်သူကိုပြောတာဒီအချိန်မှာသုံးသက်ကြဖို့တော့လိုပြီသူတပြင်းဟိုဘက်ကိုရောက်နေတဲ့သူတွေသူတို့မှန်မှန်ကန်ကန်သုံးသက်ထားဖို့လိုပြီဇာတော့ဟို threaten လုပ်တာမဟုတ်ပါဘူးတတိပေးတာမှန်မှန်ကန်ကန်ရက်ဖို့လိုပြီဇာတော့လဲစောစောတော့မမိတ်နေပါဘယ်ဘက်မှာရက်မှာလဲပေါ့နော်ခုနကဇာဒေါက်တာဆာဆာလည်းပြောတယ်တရားတာနဲ့မတရားတာမှန်တာနဲ့မှားတာဘယ်ဘက်မှာရက်မှာလဲဆိုတာဆုံးဖြတ်ကြဖို့မှန်မှန်ကန်ကန်ရက်ဖို့လိုသူတပြင်းဟိုဘက်မှာအားပါနေတဲ့သူတွေအတွက်အာဟိုဘက်ကိုရောက်နေတဲ့ပြည်သူတွေအတွက်နန်းစီတရံတွေအတွက်ဆရာမေတ္တာရှိထားပြီးတတိပေးလိုက်ပါတယ်ဓမ္မအမှုဆုံးတော့ဟိုဘက်ကလူတွေတကယ်ကိုမေတ္တာရှိထားပြီးပေးတာပါဆရာတို့တွေတကယ်တော့ဒီမေတ္တာနဲ့ပတ်သက်ပြီးဆရာကိုနှကားကိုတတိထားမိခဲ့တာလေးရှိတယ်ဒလန်မျိုးမရှင်းမနဲ့မေတ္တာထားပြီးဆုံးမပြီးဒလန်တွေကိုစီယုံနေတာအဲ့ဒါထူးကြတယ်ကိုနှကားကတော့ထူးကြတယ်အဲ့လိုမေတ္တာကြောင့်လည်းပဲကိုနှကားအောင်မြင်တာလို့ဆရာတော့ထင်တယ်ဒါဆရာသတိထားမိတာတခုသူနဲ့စတွေ့တဲ့အချိန်မှာသတိထားမိတာတခုရှိတယ်သူရွာတရွာအဲ့ဒီဟာမြတ် just video ဖိုင်အောင်ရှိဆိုတော့သူတို့တွေကိုတခြားလူတွေလို့ဆိုရင်တရားရှင်းတယ်လို့ဆိုရှင်းမှာ तू မရှင်းဘူးမရှင်းမဲနဲ့ဇုံမပြီးတော့စီယုံပြီးတော့အဲ့ဒီလူတွေကိုအသက်ရှင်ခွင့်ပေးပြီးမေတ္တာတရားနဲ့ဒီနေ့လဲအခုပဲဆရာသတင်းတစ်ပုဒ်ဖတ်လိုက်မြိုင်လင်းကတော့ရဲစခန်းသိမ့်ရဲတွေစစ်သားတွေထွက်ပြေးသွားတော့မိသားစုတွေကြံတော့မိသားစုတွေကိုဖမ်းမိဖိဖမ်းမိတဲ့မိသားစုတွေကို PDF တွေကပြည်သူဘက်မှာရက်တီဖို့ပြောပြီးတော့လွတ်ပေးခဲ့တယ်မေတ္တာတရားနဲ့ပဲဆက်ဆံခဲ့စုတော့တကယ်တော့ဒေါက်တာဆာဆာဆိုလဲဒီလိုပဲသူမေတ္တာတရားနဲ့အခြေခံပြီးသူကဟိုအရင်ကနေအလုပ်တွေလုပ်အခုလဲသူကသူမေတ္တာတရားနဲ့ပဲသူ့ရဲ့အတွင်းစိတ်မေတ္တာတရားနဲ့ပဲဒီဟာကိုဒီဒေါ်လာရေးမှာသူပါဝင်ဆရာတော်ဆိုလဲအလားတူပဲဆရာတော်အားလုံးကိုမေတ္တာထားတယ်။ဒါအားလုံးတူတူပဲတရားမပန်ဆဲလို့တို့ခုနကိုသူတော်တို့အားလုံးပေါ့လေကလစ်တူတူနေ။အားလုံးကဘဒုကိုမှတတ်ချင်လို့မဟုတ်ဘူး။ဘဒုကိုမှမသိစေချင်ဘူး။မေတ္တာတရားကိုအခြေခံပြီးတော့ပဲမြန်မာပြည်ကြီးကိုကောင်းစေချင်တာ။မြန်မာပြည်ကလူတွေကိုကောင်းစေချင်တဲ့စိတ်နဲ့ဆရာတို့လူတွေဒီတော်လိုင်းကြီးကလုပ်နေကြတာ။အကြောင်းလည်းပဲအခုဆိုတစားပြီးတစားတရက်ပြီးတရက်တနည်းပြီးတနည်းအောင်မြင်နေဆိုတော့ဆရာတော်လည်းစစခြင်းအဖွင့်မှာပြောခဲ့တယ်ဆရာတို့တွေရဲ့အသေးနှလုံးဆရာတို့တွေရဲ့မေတ္တာတရားတွေနဲ့ပဲဒီတော်လှန်ရေးကတေချာပေါ့အောင်မြင်မှာလို့ဆရာတော်ယုံကြည်တယ်ပြည်သူတွေကလည်းတကယ်တော့ပြည်သူတိုင်းပြည်သူတိုင်းကလည်းပဲအဲ့ဒီလိုတရားတရားမေတ္တာတရားအခုလိုမျိုးစိတ်အားထက်သန်မှုတွေတကယ်ကိုခံစားမှုတွေနဲ့လေဟိုဘက်ကလူတွေအကြောင်းကိုစဉ်းစားကြည့်သူ့နေရာမှာသွားပြီးဆရာကျွန်တော်ကကိုကျင်းစာစိတ်နဲ့ကျွန်တော်ကဟိုစေးကူရလဲလို့ကူဆိုတော့သူ့နေရာမှာသွားနေကြည့်လိုက်တယ်။
ပြမသွားနေကြည်လေစဉ်းစားကြည့်ပေါ့ဃာဝပြဖို့အမိန်ပေးတဲ့ရင်ဘတ်ကိုပြဖို့အမိန်ပေးတဲ့လူမှာမေတ္တာရှိပါအဲ့လိုဟိုဘက်ကလူတွေမှာဘာမေတ္တာမှသူတို့နှလုံးထဲမှာလည်းမရှိဘူးသူတို့ရဲ့အုံနောက်ထဲမှာလည်းမရှိဘူးဆရာတို့ဒီဘက်ကလူတွေအားလုံးကတော့ယင်နဲ့အမျှခံစားပြီးအုံနောက်နဲ့တွေးပြီးတော့ဒီလိုမျိုးချစ်ချင်းမေတ္တာတွေတိုင်းပြည်ကိုချစ်ချင်းလူသားတွေကိုချစ်ချင်း အနာကယောဇက်တွေကိုချစ်ချင်းဆိုတဲ့အဲ့လိုမေတ္တာတရားတွေနဲ့တော်လှန်နေတဲ့တော်လှန်ရေးပြည်သူတွေဘယ်မှာရက်မလဲဘယ်မှာပမလဲဆိုတာတွေးကြည့်ပါဒီတော်လှန်ရေးအောင်မြင်မယ်မအောင်မြင်ဘူးဆိုတာစဉ်းစားစရာတော့မလိုတဲ့တော်လှန်ရေးပါလို့ပြောရင်လည်းဆရာတော့နှိကုံးချုပ်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ပါဝင်နေတဲ့သူအားလုံး မြတ်တာတရားနယ်ပဲဒီပွဲကိုနိုင်အောင်တိုက်ကြရအောင်လို့လည်းကျွန်တော်အနေနဲ့ဒီနေရာမှာတိုက်တွန်းရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်နီကုံးလည်းချုပ်ပါတယ်ရေးတော့ပေါ့အောင်းနေပြီโอเคဆရာမတို့ဆွေးနွေးသွားတယ်လို့ပဲပေါ့နော်ဒီနှစ်ပြည့်တော်လန်ရေးကြီးကကျွန်တော်တို့အနေနဲ့အမြင့်ပြတ်ပွဲသိမ်းအနိုင်ယူဖို့အတွက်ဖက်ဖက်ကအသင့်ဖြစ်နေပြီလို့ယုံကြည်ပါတယ်ခင်ဗျပြည်သူတွေလည်း ထိုနည်း၎င်းပဲအရာရာမှာအသင့်ဖြစ်နေပြီလို့ကျွန်တော်တို့အနေနဲ့ယုံကြည်ပါတယ်။ယုံကြည်တဲ့အတိုင်းလည်းကျွန်တော်တို့အားလုံးဆက်လက်ကြိုးစားသွားဖို့လည်းခရီးပေးပါတယ်ခင်ဗျ။အဲ့တော့မအားလက်တဲ့တော်လန်ရေးတာဝန်တွေတိုင်းပြည်တာဝန်တွေအသီးသီးချာမှဒီသူမှပြည်သူတို့ program တစ်ဆင့်ပြည်သူများအတွက်အချိန်ပေးဖြစ်ကြပေးတဲ့ဆရာတို့ဆရာမတို့အားလုံးကိုအထူးလေးစားကျေးဇူးတင်ပါတယ်ခင်ဗျ။ရေးတော့ဘောမောချာအောင်ရမီ။ရေးတော့မောချာအောင်ရမီ။ရေးတော့ဘောအောင်ရမီ။